ပေကျင်းမြို့တော်မှာစက်တင်ဘာ3ရက်နေ့မှာကျင်းပမယ့်ဒုတိယကမ္ဘာစစ်ပြီးဆုံးတဲ့အောင်ပွဲခံဆေးအပြခန္ဓာကိုတက်ရောက်ကြမယ့်ကမ္ဘာခေါင်းဆောင်တွေနဲ့ဧည့်သည်တော်ဆင်ကိုတရုတ်စစ်ရကအင်ကာနိကအကြေညာလိုက်ပါတယ်။အရင်ကလှုပ်ဝှက်ထားတဲ့ဧည့်သည်တော်ဆင်မှာဖိတ်ကြားထားသူအယောက်30ဆင်မှာမြန်မာသမ္မတဦးသိန်းစင်ရုရှားသမ္မတဗလာဒီမီယာပူတင်နဲ့တောင်ကိုရီးယားသမ္မတပတ်ကွန်ဟေတောင်အာဖရိကသမ္မတဂျက်ကော့ဘ်ဇူမာဗင်နီဇွဲလားသမ္မတနီကိုလတ်စ်မူဒူရိုနဲ့ဗီယက်နမ်သမ္မတထရောင်တန်ဆန်တို့လည်းပါတယ်လို့ဒုနိုင်ငံခြားရေးဝန်ကြီးဆန်မင်းကသတင်းစာရှင်းလင်းပွဲမှာပြောကြားလိုက်ပါတယ်။ဒီဆင်ထဲမှာဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေကိုထည့်သွင်းတာမတွေ့ရပါဘူး။ဘာဖြစ်လို့မစ္စတာအာဘေကိုထည့်မသွင်းတာလဲလို့မေးမြန်းတဲ့အခါမှာတော့ဒီကလာဟာမစ္စတာအာဘေရဲ့လွှတ်တော်ကိစ္စရုံးနဲ့တိုက်ဆိုင်နေလို့ဖြစ်ကြောင်းနဲ့လက်ရှိတရုတ်ဂျပန်ဆက်ဆံရေးတင်မမှုနဲ့တိုက်ရိုက်မသက်ဆန်ကြောင်းမစ္စတာဇန်ကထောက်ပြပြောဆိုခဲ့ပါတယ်။အခြားမတရားမဲ့ခေါင်းဆောင်တွေထဲမှာကင်ဂျွန်ဝမ်နဲ့ပတ်ဝန်းကျင်တူကူစားအခြားထိတန်းခေါင်းဆောင်တို့ဖြစ်တဲ့ချိုရန်ဟေးတယောက်မှဖြစ်ပါတယ်။စကူနိုင်ငံဆွေရကိုယ်စားလှယ်တွေနဲ့နိုင်ငံတကာဖွဲ့စည်းဆက်ပွဲတွေကကိုယ်စားလှယ်တွေတက်ရောက်ကြမယ်ပွဲဖြစ်ပြီးဒီထက်မှာကုလသမဂ္ဂအတွင်းမျိုးချုပ်ဘန်ကီမွန်အပြင်တရုတ်နိုင်ငံအခြေစိုက်တပ်ဆိုင်ရာတိုင်းပြည်တွေကသံတမန်တွေလည်းပါမှာဖြစ်ပါတယ်ခင်ဗျ။